မင်္ဂလာပါရှင်ခရစ်ကုခရနဲ့အားလုံးကြိုဆိုပါရစေ။ဒီနေ့အိမ်မှာပေါ့နော်ချက်ပေါင်းရဲ့အလွယ်ကူဆုံးလုပ်နိုင်မယ့်နည်းလမ်းလေးကိုနီလာလုတ်ပြပေးရမှာပါ။ပထမဆုံးပကံတလုံးထဲမှာချက်သားရေစိမ်ထားပြီးတော့မှပပလီလီထားတဲ့မိုချောက်ထည့်လိုက်မယ်။မုံလာဥနီဂျင်ချက်သွန်ဖြူကြည်တရုတ်ပကံလုံးနဲ့နှလုံးစာလောက်ထည့်ပေးပြီးတော့မှာပေါ့နော်။အောင်းမဲ့အိုထဲမှာထည့်ပေးလိုက်ပါမယ်။ပြီးတော့မိအေးအေးနဲ့သူ့ကိုနှစ်နိုင်ရနေသုံးနိုင်အထိပေါင်းပေးဖို့လိုအပ်ပါတယ်ရှင်။ပေါင်းနေတဲ့အချိန်မှာဆိုရင်လည်းဒီရဲ့ပေါင်းရည်လေးခံသွားမယ်ဆိုရင်ရေကိုပြန်ဖြည့်ဖို့အရေးကြီးပါတယ်ရှင်။ခုဆိုရင်တော့နှစ်နိုင်ရနေ3နိုင်အထိပေါင်းထားတဲ့ချက်ပေါင်းရည်လေးလည်းရရှိနေပါပြီ။ Chris Cooking Video လေးကိုစအောင်ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။